န်တူးလေးကိုအသေးစိတ်သွားဒီလိုပန်တူးလေးပေါ့နော်ဒီမှာဆိုလို့ရှိရင်ပန်တူးလေးရှိရဲ့ပန်တူးနဲ့ဆိုလို့ရှိရင်ပုံမှန်အားဖြင့်ဆက်လက်မှတ်တာတွေကိုသုံးကြတယ်အဲ့ဒီကဆက်လက်ကိုခုဆိုလို့ရှိရင်ဗာလေးလုပ်မယ်ဆိုတော့ဒီကနှက်ခမ်းလေးကိုမှတ်မယ်ဆိုပါစို့ပေါ့နော်နှက်ခမ်းလေးကိုမှတ်လိုက်မယ်ဒီနားလေးမှာဆိုအော်တာလေးနဲ့ကလစ်ပြီးတော့နှက်ခမ်းလေးကိုမှတ်မယ်ဒီမှာဆိုလို့ရှိရင်အဲ့ဒီကနှက်ခမ်းပုံစံလေးအတိုင်းရသွားပြီဒါပေမဲ့လို့ပြင်ကျင်လေးတွေပေါ့နော်ပြင်ကျင်လေးပြင်ကျင်လေးရဆိုလို့ရှိရင်ဒီမဲ့သူက free form ဒီကပန်တူးလေးကိုတိတိကျကျလေးသွားချင်တာပေါ့နော်ဒီအောက်မှာရှိသမျှပန်တူးတွေအကုန်လုံးတစ်ခါလေးရှင်းပါမှာတော့ပန်တူးထဲမှာဆိုလို့ရှိရင် free form ပန်တူးဆိုတာရှိရ free form ပန်တူးကတော့ဒီဟာမှမဟုတ်ကျန်တဲ့နေရာနေဝိုက်ပြီးတော့ခါကြတော့လေဒီ select မှတ်တယ်လို့မျိုးပေါ့နော်လက်စုပ်တူးမှတ်တယ်လို့မျိုး free form လုပ်လို့ရတယ်အဲ့ဒါတစ်ခုပြီးတော့နောက်တစ်ခုကကြတော့ curvature ပန်တူးကကြတော့ဒါလေးကိုချက်တော်သုံးနေပါလို့ဆိုတော့ဒီမှာဒီက point လေးကိုကျတော့ဟလိုက်ညိုလေးလိုက်ပြီးတော့သူကနေရာချလို့ရတယ်ကိုကသူဟာရပုံသေးဖြစ်နေလာလို့လည်းအစင်မပြေဘူးလေချို့နေရာလေးတွေကကြတော့ကျတို့မှားတာမျိုးတွေလည်းရှိနိုင်တယ်ဆိုတော့ဒီလိုမျိုး point လေးတွေကိုလိုက်ပြီးတော့ပြင်ပေးသွားတယ်ဒါလေးကိုအရင်သဘောကျတယ်ပေါ့နော်စေကနကနလည်းသုံးတဲ့ထမှာပါတယ်ဟုတ်ပြီနောက်တစ်ခုကကြတော့ဒီက at anchor point နေဆက်ပြီးတော့ဒီ point နေထပ်တိုးမယ်ဆိုလို့ရှိရင်ဒီလိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးပါဖြစ်တယ်ပြီးတော့အဲ့လိုမျိုးလေးနေရတယ်နောက်တစ်ခုက delete ဆိုတော့ဒါ anchor point ကို delete လုပ်မယ်ဒီဒါမလို့ချင်ဘူးဒါမလို့ချင်ဘူးဆိုလို့ရှိရင် delete ပါပြီပေါ့နော်တော့ဒါဆိုဒါမလို့ချင်ဘူးဒါမျိုးပေါ့နော်အဲ့တော့ anchor point delete ရဒီလိုမျိုးဟာသွားပြီးတော့ delete မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးတွေဖြစ်မှာပေါ့နော်ဆိုတော့ပြန်ပြီးတော့လုပ်ပေးရမယ်ပြီးတော့နောက်တစ်ခု combat ဆိုတော့တော့ပြောင်းပါပေါ့နော်ဘယ်လိုပြောင်းပါလဲဆိုတော့ဒီလိုမျိုးလေးတွေလိုချင်တဲ့နေရာလေးကိုရွှေ့ပေးရပြီးတော့နောက်တစ်ခုကချေရဒီကတစ်ခုကိုကလစ်လိုက်ပြီဆိုလို့ရှိရင်ကလစ်ထားတဲ့ကောင်ပေါ့နော်ကလစ်လိုက်ပြီဆိုလို့ရှိရင်ကလစ်ထားတဲ့နေရာကိုဒီမဲ့ဒီကနေပြီးတော့ပြန်ပြီးတော့ချေနေရာရွှေ့ပြောင်းနေလုပ်လို့ရတယ်ကြည်လုပ်လို့ရတစ်ခုကပထမတစ်ခုကဒါလေးကိုကလစ်လိုက်ပဲကလစ်ပြီးလို့ရှိရင်ကျတော့ဟိုက်ကဒီတုတ်ချောင်းလေးတယ်ဗောနော်မြင်းတောင်ချေပြဒီတုတ်ချောင်းလေးအဲ့တုတ်ချောင်းလေးနဲ့ပြန်ပြီးတော့ညှိလို့ရတယ်ကျတော့ဘာလို့ဆိုတော့အဝိုက်နေရာဒီမှာမတက်ရက်တိုင်းရှင်မသေးတက်တိုင်းရှင်ဒါမျိုးလေးပြန်ပြီးတော့ညှိလို့ရတယ်ဟောနော်ဆိုတော့ဒီဟာကပန်တူးတွေအကုန်လုံးကိုရှင်းတတ်သွားတာပါပြီးတော့ဒီပန်တူးတွေလောက်ထားပြီး right click နဲ့ပြီး make selection ဆိုပြီးတော့လုပ်လိုက်မယ်ဆိုလို့ရှိရင်ဒါ selection တစ်ခုဖြစ်သွားပြီဗောနော်အဲ့တော့ဒီ ချေရ selection ကနေပြီးတော့ point ပြန်ပြောင်းလို့မရဘူးလားရတယ်ထို့တီလုပ်လိုက်မယ်ချေကျဲဒီ object selection နဲ့သူ့ select ဖတ်လိုက်ပေါ့နော်နည်းနည်းလေးတော့စောင့်ရပါမယ်ဘာလို့လဲဆိုတော့ကျဲ set ပေါ်မှာမူတည်ပြီးစောင့်ရပါတချို့ set တွေဆိုလို့ရှိရင်တိတ်ပြီးစောင့်စရာမလိုဘာလို့လဲဆိုတော့အရမ်းမြင်တယ်ပေါ့နော်အဲ့တော့ဒီလို selection လေးရလိုက်ဆို right click နှိပ်ပြီးတော့ဘယ်လိုလုပ်လိုက်မလဲဆိုတော့ make work pack ဆိုတာလုပ်လိုက်တယ်ဆိုလို့ရှိရင် okay ပေါ့နော်ဆိုလို့ရှိရင်ဒါဒီကျဲတို့ဘာရသွားတာလဲဆိုတော့ hurry က pan 2ရဲ့ anchor point နေရသွားတာဆိုတော့ကျဲတို့ကဒီမဲ့ဆိုလို့ရှိရင်ဒီဟာလေးနဲ့ပေါ့နော်လိုက်ပြီးတော့ပြင်မယ်point နေထပ်ထည့်မယ်ပြင်မယ်အဲ့လိုမျိုးတွေရတယ်ဒီလိုဖြစ်သွားအဲ့တော့ point ထပ်ထည့်လာအောင်မယ်အဲ့တော့သူဒီဘက်ကိုတိုးမယ်ပေါ့နော်အဲ့တော့အမျိုးမျိုးပြင်လို့ရပါတယ်ချေအများကြီးထပ်ပြီးတော့လုပ်မပြတော့ချေပြခြင်းတဲ့ဥစ္စာလေးကပြပါပြီဆိုတော့နော်ကဲဒီညတော့လောက်ပါပဲအားလုံးကျေးဇူးတင်ပါနောက်ထပ်ဗီဒီယိုကပြတွေ့ပါဦးမယ်